看你做么老？妈，都喵我们老尾巴里呢。给别们拉喵了。是，你要在起码把它录了。好别，看面这招恐怕没难了。 Hello， ဟုတ်တယ်ကျွန်တော်ခင်ဗျနေရထိုင်ဆောင်တယ် ဘာလို့သူများဆက်ရှိမှလားခင်ဗျာ ခင်ဗျနာမည်ကိုသိချင်လို့ပေါ့ ရှင်နဲ့ကျမနဲ့အတိတွေဆိုတော့ကျမနာမည်ကိုမေးဖို့စောင့်နေရပေါ့လေဟုတ်လား အသိဖြစ်ရှင်လွယ်လွယ်လေးပါဗျာတယောက်နဲ့တယောက်နာမည်ပြောပြီးတော့မိတ်ဆွေဖွဲ့လိုက်ရုံပဲပေါ့မဟုတ်ဘူးလားကျောင်းနာမည်ကရှင်းခံပါဗျာ ငါတော့ရှင်မသိကြပါဘူး အော်အဲ့ဒါတော့ခင်ဗျမတရားနဲ့တူရနော်ကျွန်တော်မယ်လေခင်ဗျကိုတွေ့ချင်လို့နေကင်းကနေထိုင်ဆောင်နေရတာအခုဒီဘာမှမစားဘူးဘာတွေလဲစားနေ ပြောပုံကသူ့ကိုပဲထမင်းခေါ်ကြွေးထားမလို့ဖြစ်နေ တပည့်မကြွေးနေပါဗျာခင်ဗျနာမည်လေးကျွန်တော်ပြောပြခြင်းနဲ့ပါမယ် မပြောဆိုရင် ဟောဒါဆိုရင်ခင်ဗျမတရားရကြသွားမှာပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်နာမည်ကိုခင်ဗျသိသွားပြီလေ ရှင်နာမည်ကိုကျမမေးနေလို့လား ဟာရရလေအဲ့ဒါဆိုရင်လေကျွန်တော်ဒီနေရာနေပြီးတော့တပွားမဟုတ်ပါတော့တညာလုံးထိုင်ဆောင်တော့ ဟဲ့အဲ့လိုတော့မလုပ်နဲ့နော်ကျမပတ်ဝန်းကျင်နဲ့နေတာရှင်မှောင်ရိပ်ခုမှုနဲ့ရဲဖမ်းတော့ဘယ်လိုလုပ် ဖမ်းမလို့စီပေါ့အမေမကိုနာမည်မပြောဘူးဆိုရင်တော့ကိုဒီနေရာနေထုတ်ကိုထွက်မသွား ရှင်ကလူဆိုးမှမသိလူကောင်းမှမသိပဲနဲ့ကျမဘယ်လိုလုပ်နာမည်ပြောလို့ရမှာလဲ ဟုတ်ဗျာကျွန်တော်ဒါလူဆိုးဆိုရင်လေခင်ဗျအိမ်ရှိမှာဒီလိုပေါ်တင်းလာရဲလို့ရမလားခင်ဗျပဲစဉ်းစားကြည့် ဟုတ်ပြီလေရှင်နာမည်ပြောပြလိုက်မယ်ရှင်နဲ့ကျမနဲ့အတိတွေဖြစ်သွားပြီဆိုရင်တော့ရှင်လူဆိုးလားလူကောင်းလားမလေးလာလို့ရတာပေါ့ ကောင်းပြီလေအဲ့ဆိုနာမည်ပြောပြ ညင်ဝေ အဲ့ဒီနာမည်ကတရောသေးချာလို့လား မသိကြမနဲ့ရှင်ကိုပြောပါမယ် ခင်ဗျနာမည်နဲ့လိုက်တယ်နော်ခင်ဗျမိကနာမည်ပြီးတက်တာပဲ ပြန်တော့လေနာမည်လည်းသိရယူရောက်လား ဟုတ်တာပဲအဲ့ဆိုကျွန်တော်ပြန်တော့မယ်နော်ဟောဒီမှာခင်ဗျအိမ်မက်ထဲကိုကျွန်တော်လာလေလို့ရမလား ဒီဘက်ရှင်လာထား မင်းဘယ်ဘန်းဆိုင်မှမသိလို့ကိုလေးစီပဲလေးလာပြီလားဘယ်လိုလဲအဲ့ဒီဘန်းတော့သဘောကျလား ပန်းထဲမှာတော့ညင်းစီပန်းကိုကြိုက်ဆုံးတယ်ဒီပါဦး
ပြီးတော့ချက်မြောက်ဝင်လာ ဟိုကိုကနင့်ကိုပန်းပေးချင်တယ်လို့လေဒီလိုပဲတော့ခံနေမှာ ရှင်ရတယ်တကယ်ပြဿနာပဲလေးလေးနေတာတန်းတော့ရင်ပြဿနာအကြီးတက်မှာသိလား တက်ပလီစီပေါ့ နေပါဦးရှင်းတမဘာဖြစ်လို့ပန်းပေးချင်อ่ะ နင့်ချင်ဟုတ်တယ်နင်းရဲ့ဟိုကိုမချစ်တဲ့အမေကလေးတယောက်ကိုသူကတော့ခံနေပန်းပေးမှာပဲနင့်ကိုချစ်လို့သာဒီလိုတော့ခံနေပန်းပေးတာပေါ့မဟုတ်ဘူး ဒီမှာရှင်းတော့ခုပဲပြောမှာနော်ဘယ်လောက်ထိမစွန့်စားနဲ့သိလားရှင်းဘယ်သူမှသူရဲကောင်းလက်မလာချင်းနေမှာမဟုတ်ဘူး